เนาะเลทส์โก้ซะซะโหลเลทส์โก้ไม่ตั้วแกอ่ะแหละนั้นซะตะชิ้นซะสูတော့ตะชิ้นชุบเว้ยตุตุตั้วတယ်ဟုတ်ပြောစီးကင်းကလည်းစီးကင်းကလည်းตั้วတယ်ဆိုတော့အများကြီးပဲအဓိကတော့အလုံးနဲ့ตั้วတာเนาะအရင်ဆုံးလုံးနဲ့ตั้วတာကိုအများကြီးဒီအများဆုံး let's go ပေါ့ let's go ရဲ့ key ရဲ့အကုန်လုံးကတော့အမှတ်တရတွေပဲအမှတ်တရဖြစ်ဆုံးဆုံးတော့ယူရိုပေါ့เนาะထောက်ရှောက်ယူရိုပရဲ့နိုင်ငံတိုင်းနိုင်ငံတိုင်းမှာရှင်ဖြစ်ရတာပေါ့เนาะအဲ့ဒါပရိသတ်ကြီးဒီ HD မှာတင်ထားတယ်တွေ့ပါမှာရထားအောင်မှာလည်းရင်ဖြစ်နေရပါရင်ဖြစ်တယ်ဆိုတော့စိတ်ကောက်တာပေါ့เนาะအဲ့တော့အမှတ်တရလေးချန်ချန်ခဲ့ရမျိုးတွေ့မျိုးစီပါဘူးဆိုရင်အဲ့လိုကြီးနှင်းဆရာမတွေ့ပြီးတော့အော်ရင်ဖြစ်ဘူးတဲ့အဲ့ဘယ်အဖက်တာကြီးအောင်မှာလည်းရင်ဖြစ်ဘူးတဲ့ အကန်းကြီးတို့အဲ့လိုရေအောက်မှာလည်းလို့စောင့်ခြင်းရပြီးတချို့တွေဆိုအဲ့လိုအော်ဟိုဗာလဲအောက်ဆီဂျင်ပိုက်တွေနဲ့ရေအောက်ထဲမှာစောင့်ကြဒါပေမဲ့တကယ်စမ်းတဲ့အဲ့ရကဒါမှမဟုတ်ရိုက်လို့ကောင်းတာပါစောင့်မှုကြတော့ပိတ်သက်တွေအကုန်လုံးကဟိုအခြေတဲ့စောင့်မယ်ဆိုပြီးဘေကင်းကြီးကကိုညင်းရင်တောင်းလိုက်ဘေကင်းကြီးအဲ့လိုလုံပေးမှဆိုလို့ရှိရင်တော့တနင်္ဂနွေလုံးကျွေးလိုက်ပဲတမျိုးနယ်စီမှ
င်းဘိုင်းနဲ့အများကြီးတိုင်ပင်တာဟုတ်အဲ့ဒီကတော့အိတ်ကြမှတိမှာပေါ့နော်ညာကြီးရောဆန်းဆန်းပြပြကြီးရောမလို့ကျွန်တော်တို့တက်တယ်ကြည့်ပြီးတက်တယ်ကြည့်ဒီကတော့အဲ့လိုဓမ္မုံရရင်တော့ကျော်ကြီးရ idea ကြီးအများကြီးပဲ pre wedding photo ကတော့ဒီအဲ့ရှင်နိုင်အများကြီးရှိတယ်ဟုတ်ဗမာလည်းပိုင်တော့ပေါ့ဒီက main ကလေးကအများကြီးလိုတယ်ပုံမှန်ဘယ်လိုလဲယောက်ျားလေးတဘာဝကတော့နည်းနည်းပို့ main ကလေးလက်ပို့ပြီးတော့ဟိုခြေလဲများတယ်ဆိုးလဲဆိုးတယ်မင်းကလေးကပုံသီးခံရတယ်။အဲ့ဒါတော့တကယ်ပါနော်။နည်းဝင်ပြောနေတယ်။အဲ့မင်းကလေးကနည်းနည်းယောက်ျားလေးတက်ကိုရှော့ကိုရှော့မှရတယ်ဟုတ်လားပြော။အဲ့လိုနှစ်ဖက်ညှိပွားကြောယောက်ျားလေးကြောအဲ့လို Facebook မှာလည်းအဲ့လိုကောင်မလေးတွေကို like တယ် like like နဲ့ရှော့လို့အဲ့ရှော့အဲ့လိုအာအာချုပ်နေတာချုပ်နေတာဆက်ပြောဒါပြောနေနေရပြီတော့အဲ့မင်းကလေးကတနာကိုကောင်းမယ်အဲ့ကြောင့်လည်းမင်းကလေးကိုပို့ပြီးတော့ဦးစားပေးရပါတော့။အဲဒါကချုပ်သွား။ဒီကတော့ဟိုခိုင်မာရဲ့ relationship မှာတော့ဟုတ်ပါတော့။နားလည်မှုပေါ့နော်။နားလည်မှုဆိုတဲ့စကားကြီးကအရင်ချိန်ပါလူတိုင်းလည်းပြောနေကြ။ဒီကတော့ဟိုလေအာမာနရီမထားဘူးပေါ့နော်။ဥပမာအငါ main ကလေးဆိုလဲအလိုမင်းကလေးမို့လို့စစ်ကောက်ရမယ်။သူချော့ကိုချော့ရမယ်။ငါ့ကိုပန်းစည်းရည်နဲ့ဗာညာ။အဲ့လိုမျိုးစိတ်မရှိဘူးပေါ့နော်။အဲ့လိုအဲ့စိတ်လည်းမထားဘူးအဓိကကတော့မာနတွေမထားဘူးနောက်ပြီးတော့ပြောစရာရှိတဲ့စကားကိုပြပြလေးလေးပြောဖို့ဥမာကိုစိတ်ခုနေရင်လည်းစိတ်ခုနေတဲ့အကြောင်းကိုဟိုအာနှစ်အောင်စိတ်ပြေသွားတဲ့အချိန်မှာငါကတော့ဘလို့စိတ်ခုခဲ့ရဲ့အဲ့လိုလိုနောက်ဆိုအဲ့လိုမပြောပါနဲ့နောက်ဆိုအဲ့လိုလေးမလုပ်ပါနဲ့အဲ့လိုမျိုးပေါ့နော်ပြပြလေးလေးပြောဖို့ကအဓိကလို့ထင်တယ်အကြိုက်ဆုံးကလေအဲ romantic တော့မဆန်ပါလဲသလားစာလေတူရလေတခုခုပေါ့နော်အဲ့ဒါကြောင့်စိတ်ဆိုးအောင်လုပ်လိုက်ပြီဥမာအကောင်မလေးချော့ရီကောင်မလေးတခုပေါ့နော်ပြောလိုက်ပြီဆိုရင်စိတ်ဆိုးရယ်ဘာဆိုလို့စရလေအဲ့စကလုံးတလုံးနဲ့ဘာဆက်ပြောအောင်မလဲမသိဘူးအဲ့စကလုံးကတော့သူ့အဲ့ဘယ်လိုပြောလဲဖိစပါရဲ့အဲ့စကလုံးကိုထွင်နိုင်တာအခုလည်းမပေးပါဘူးနောက်စားမတောင်းတော့ပါဘူးဘာလို့လဲဆိုတော့အရင်မကြည့်ပါဘူးတော့ကြည့်ရင်ကိုပဲစိတ်ဆင်းရမှာတကယ်လို့လုံးဝမနေနိုင်သူမူတွေပြက်လာပြီသူတကယ်အဲ့လိုမျိုးပေါက်ပြန်နေပြီဆိုလည်းမိန်းကလေးတွေကအတွင်းစိတ်ကတိကိုတိရယ်တိကိုတိရယ်ဟုတ်တယ်အဲ့ဒါသူရဲ့သူမူပူပြက်နေကိုတိအဲ့ခါကျတော့မှပဲတောင်းချောအခုကတော့တိရယ်ရှိနေမှာပဲ I miss you you miss me ရယ်အမအဲ့ဒါကြီးကအလကားကြီးပါခုနကပြောလို့ပေါ့နော်ကိုယုံကိုယုံချင်မှုရှိအဲကိုကြီးစားကိုချစ်နေလားမချစ်လားကိုအတိဆုံးအဲကိုတက်ရောက်လည်းပဲရှိရလားချီလန်းပြက်လားမပြက်လားဆိုတော့ကိုအဲ့တော့ကိုပဲယုံကြည်ရယ်သူကိုကိုသိရယ်ဒီမိကွာတော့မေးများဆုံးเนาะဘယ်လက်ထက်ကြမှာလဲဆိုတော့ဒါ serious ဖြစ်သွားပြီနောက်တော့အဲ့လိုမလုပ်ပါဘူးစိတ်ကောက်တယ်ဆိုတော့အရင်တော့ဘောတော့အခုနောက်ပိုင်းတော့ကိုကိုလည်းရင်းချက်လာပြီလို့အရင်ကြီးတော့
စိတ်မကောက်စိတ်ကောက်လို့ရှိရင်အဲ့အကြောင်းမပြောတော့စကားအဲရုပ်ကြီးပေါ့နော်ရုပ်ကြီးကတိတာလာအတန်ကြီးကလည်းတိတာပါတယ်သူကလည်းတိနေတက်နေဆိုတော့အဲ့လိုပဲဆက်မပြောပြတော့အဲ့အခါကျသူကတိသွားလို့ရှိရင်အဲ့လိုဗီဒီယိုကောလေးခေါ်လိုက်ဖုန်းလေးခဏခဏဆက်လိုက်အဲ့လိုအပြင်မှာဆိုလို့ရှိရင်လည်းအော်တဲလေးရဲ့တဲလေးရဲ့ဆိုအဲ့လိုဘာစားမလဲဘာညာအဲ့လိုပေါ့နော်သူစိတ်ကောက်တဲ့အကြောင်းအရာကိုဖယ်ပြီးတော့အဲ့လိုမျိုးလိုက်ပြီးအဲ့လိုလိုက်တယ်အဲ့လိုမျိုးဘာခုနေရလေတဲစိတ်ကောက်ရလေအေးဟုတ်တယ်ဟုတ်တယ်အဲ့ဟုတ်တယ်ခုနကမှစိတ်ကောက်မပြောတော့ဘူးလေမပြောတော့တော့တိသွားပြန်ရောတိသွားပြီးတော့အကြီးကျယ်စိတ်ကောက်ပြီးတော့အကြီးကျယ်စိတ်ကောက်တာမဟုတ်ပါဘူးစိတ်ပြက်သွားနည်းနည်းလေးစိတ်ပြက်သွားစိတ်ခူသွားအဲ့ဒါတိတော့အိမ်မနေ့အစောကြီးပဲအိမ်နေနေတဲ့ဖုန်းဆက်လာပြီးတော့တကားလာပွဲနေအိမ်ရှိမှာဆိုပြီး I'm sorry ဆိုပြီးဆာရလေးနဲ့ Facebook ကြီးနဲ့မတက်ကြီးရက်နေရပါတော့အဲ့တော့ကွာလေအဲ့ဒီမျက်လုံးကလုံးဝမမြင်ရအရဲဝါနေအချိန်မှာသူကအဲ့လိုမနှဲကြည့်ရတယ်အဲ့မှာ I'm sorry ဆိုပြီးလာအဲ့လိုပေါ့နော်တစ်ခါတကယ်သူကလို့ road up ပါကျေးဇူးတင်ပါချုပ်တယ်တော်တော်လေးအရင်တော့ပါအရင်တော့ဟုတ်ပါဘူးမဟုတ်ပါဘူးလုံးပါဘူးမင်းတိတ်လို့မြုပ်ပါဘူးအရင်တော့ကတော့အရင်တော့ကရှုပ်မဟုတ် तू ကရွေးချယ်တာအရင်အများသူ့ရဲ့နောက်ဆုံးရွေးချယ်မှုဖြစ်ရတဲ့အတွက်ဂုဏ်ယူပါတယ်ဟုတ်ချုပ်တော်တော်ပါကျွန်တော်အသက်ကလည်းမငယ်တော့ဘူးလေမငယ်တော့ပဲနဲ့ကျော်16နှစ်လောက်မှကြီးသားစားထားဘူးတော့ဗောနော်။အော်အဲ့တော့16နှစ်မှလားကြီးသားစားထားဘူးတော့အသက်ကလည်းကြီးတဲ့အချိန်ကျတော့အဲ့လိုတောင်ပြက်လိုက်နောက်တောင်နဲ့ကြိုက်လိုက်ပြက်လိုက်ကြိုက်လိုက်နေအဲ့လိုအသက်ကြီးတာများသလိုဖြစ်သွားတာ။တကယ်ကတော့တစ်ခါကြိုက်ရင်တယောက်ပဲကြိုက်တာ။ Okay အားလုံးကိုကျေးဇူးတင်ပါတယ်။အခုနန်းစာတို့ left question လေးတွေလည်းဖြည့်ပြီးတော့ပါပြီ။ပြည့်တဲ့နေမိထားတဲ့ question လေးတွေကိုဖြည့်ခဲ့ပြီးပါပြီ။အားလုံးပဲစိတ်ကျေနပ်မယ်လို့တင်ပါတယ်။အဲ့လိုနှစ်နှိုင်းချွတ်မေးခွန်းတဲ့ပြည့်တဲ့တွေကိုလည်းကျေးဇူးရတယ်တင်ပါတယ်။ပြီးတော့ဟုတ်ကဲ့ HD production page ကိုလည်း like and follow လုပ်ထားပြီးပါလို့ပြောချင်ပါတယ်။နောက်ထပ် video မိုက်စားရေးအများကြီးဆက်တင်သွားမယ်လို့ကြားရပါတယ်။အဲငါ့စာရော video လေးကိုငါ့စာရောနှစ်ယောက်ချစ်ရင်လည်း share လုပ်ပေးပါ။ကျေးဇူးတင်ပါတယ်။အားလုံးပဲ bye bye ။ Bye။ยายาได้มางากะมาดะเวงาน้ำมะเลไหนนางะมาบะเรงาน้องสุนิปโยออทาบะเมตะเกแดนสูงากูไรกะนัวบะเวฮ่า